ယနေ့သာသနာတော်နှစ်2550ပြည့်နှစ်လူတော်ဟာကောဇာတက္ကသိုလ်1368ခုနှစ်သတင်းကျော်လာဇန်၂ရက်နေ့ညမကွေးတိုင်းမကွေးမြို့နိုင်ငံတော်သံဃာမဟာနာယကအဖွဲ့ဥက္ကဋ္ဌအဘိဓဇမဟာရဒဂုရုအဘိဓဇအကမဟာတတ္တမဇောတိကမကွေးဆရာတော်ကြီးဗဒ္ဒန္တကုမာရဤဩဝါဒကိုခံယူ၍ဖွဲ့စည်းတည်ထောင်ထားသောမကွေးမြို့ကရုဏာရှင်များနာယက်ကူညီမှုအသင်ဤ၄နှစ်ပြည့်ဓမ္မပူဇာသဘင်ဝင်ဓမ္မဒါနမတိလူရှင်များဖြစ်ကြကုန်သောကွယ်လွန်သောဖိုးဘွားများနှင့်မိဘများကိုရည်စူး၍ဒုတိယဘုံမူကြီးဝင်း၌ဒေါ်ကြည်ကြည်မေနှင့်ညီမမကြည်ကြည်ဆွေမမြင်မြင်ခိုင်မခိုင်ခိုင်သတ်ဖရာလံအိုးဘိုရဲ့မကွေးမျိုးကမတည်၍ရလေးမြတ်နာမကြောက်လာရကုန်သောဓမ္မဆွေတော်မျိုးတော်များပေါင်းစုဆင်းရင်ကျင်းပပူဇော်အပ်သောဓမ္မသဘင်ဝင်ခေါ်ကြအပ်သောအမွေခံထိုက်သူဖြစ်ပါစေအမိပေးသောတရားတော်ပရိသတ်ပါတရားနဲ့အမွေခံထိုက်သူဖြစ်ပါစေတဲ့ဆုတောင်းပေးတာမဟုတ်ပါဘူးအာလုံတို့မိသားစုအာလုံတို့ဓမ္မဆွေတော်မျိုးတော်များအာလုံအမွေခံထိုက်တဲ့သာသမီတွေဖြစ်အောင်လုပ်ကြပါလို့တိုက်တွန်းတာပါဟုတ်လားဒါကြောင့်တရားတော်ကိုမဟောကြားမိမနာကြားမိမှာတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောသုံးလောကထွန်းတာသဗ္ဗညုမြတ်စွာဘုရားကိုရိုသေစွာရှိခိုးပူဇော်ကြရအောင်အလုံးခိတ္တခဏညင်သက်စွာနေထိုင်၍လက်အုပ်လေးတွေချီမျက်လွှာလေးတွေချရုပ်ဘက်ပူဇော်နေတဲ့ဗုဒ္ဓရှင်တော်မြတ်ရဲ့ဂုဏ်တော်များကိုအာယုံပြုပြီးတော့အတူတူပဲပူဇော်ကြရအောင်ဦးဇင်းတို့ဖြည်းဖြည်းလေးလေးနဲ့အာယုံယူလို့ရအောင်ပူဇော်ပေးပါမယ်ဣန္ဒုဝါအာနနံသောဗံဓမ္မေတံဓမ္မတိသကံကန္တိတံသဗ္ဗကန္တနံဣန္ဒကံဒါနမမဟံဣနိနသစ္စာဝစေနဒုခိတာဣန္ဒုဝါအာနနံသောဗံဓမ္မေတံဓမ္မတိသကံကန္တိတံသဗ္ဗကန္တနံဣန္ဒကံဒါနမမဟံဣတိနာသစ္စာဝစေနဒုခိတာဗန္တိဘုန်းတော်ဆက်ရှိရန်လုံးနေ၍ကိုယ်သိတင်ထလုံးမြင့်မြတ်တော်မူပြီသောအရှင်မြတ်ဖရာတေအရှင်မြတ်ဖရာဤအာနနဘုမြောတင်ရှုမြင်မဝဣန္ဒုဝါအာကဝေဟင်ထက်ကောင်းခင်ဝေမောင်းနေလေသံယုံနံသောတာယောဝထေဝင်းဝေလာမင်းကြီးကဲ့သို့သောဗံဘုသူမြင်သူရှုသူအာသာအစာမပြေတင့်တယ်လာပါတော်မူပါ၏သည်ဖရာဣန္ဒုဝါအာနနံသောဗံသောတာယောင်ဤဖြူဝေထေဝံဝေနာမင်းကြီးတမြယဉ်ညိုဝေကောင်းလာပါတော်မျက်နာတော်အပြင်လဲရှိတော်မူပါ၏သာသော
ฮาเดียเดเนี่ยมวยขันไทยตูพิบาสีเนี่ยชันตาตะโลไทยมีดอกน่าจะบ้าฮัลโหลเต็มเลงกุยไทยเนี่ยไทยเส้นพิษตะโลไทยเดียวเนี่ยเดียวเส้นพิษตูบองกูบองหมดเลยจัดเน้นไทยที่จะเส้นพิษตูบองหมดเอกูบองหมดเอวีดอกไทย แกบริษัทเปียวๆบ้าๆฮัลโหลอาลุทุกบริษัทมายาเตียลิงกาลิงกูตามใจไล่สอดีลูกโอจีนน่ะโซไล่เนาะแต่จำไม่เอาจะได้ท่าหรอกฮัลโหลอาลุไล่สอดเนาะจุยมวยมาเปียช่องยั่วสีมาเวคันไทยสี ลุมยาเวยเวสาวลิมยูเนวงาตเวจิ้งเผยตาโรตมีโรดาตามใจสุเมจุยเวมาเปียสาวยัสสีมาเวคันไทยสี ลุมยาเวเวสาวเลมโยนเวองาตเวเจ้งเวตาโรตมีโรดาชาไม่ได้บุญละเพชรเนี่ยยาเปย์เวเนี่ยยาบามาไม่ติดเลยเวเนี่ยยาละจุดอื่นยาตุยาตาพ่อหญิงจะเอาตัวเนี่ยจีน่าจะสุดอ่ะกูนุ่มติดฮัลโหล โฮกลิลีบอกว่าอกูเรียมาดิจ้องอับยานายสูบยานาเรียนี่เด็ดดิลเลงกาลีฮะดูบริษัทอาลุยาบิดามโฮปุระอาลุนอดูดามาสวยรำมีรอดิเลงเงเซนดาวนี้กลิลีบัวเรกายาดาเกตเดลโลฮอริมาดิกันนี่ทาวดาเวยี่กันทาร์เดกุโรเนโฮกลิลีเรกายาดาราบาเวที่เราบริษัท เงี้ยเงี้ยลีเดก้าเย็นนี้ที่ตัวนาเรลิงอาลีพี่ดอกพามามาสันตุลูเบ่มาเอาไม่บุลาอุเซนโนเลตียาเรขอไลมาดีลิงกาเก่าไลดาลูดีลิงกาประตูยีดาเลนูลีลาไลเดอเชียงยามฮ่าปอบดีดีมาฮุบปาลาสุบิโยสารีพยัญจีอาดาฮัลโหลเสมีนีโอโซเกเรเมโนเมเดียเลตเดดอกาลากาเรกา เด็กก็จะสโลปยาดีก็อาลุงโตลุงเอลุจิลุยเอลุเลอากงนงไลนาในอ๋อพุทธศิลป์โดมีข้อจารย์ไรเด็ดตุ๊ดตานีตะคุนงงชมีงงมีอ๋อยิ่งใส่ไรเด็ดข้าจารอเอรากูลูดาไรตีนีดากาตาดมีหัวเดียงาบ้าฮัลโหล ทีเกิดเราไปเดินมีมากับยามีมาสาลุเทนโดเลเวที่เอเชียอาลุงฮะมีสวาบยาเย่ตุ๊ดตันตะคุลุงสวาบยาจีกันยูบีโรเซตาราทีเราทีเลงกาฮะพยาฮอลามีมาสกามีมาสกาลาพยาฮอสกาฮอลาโบราณเชนอมีกุโรดันเชนอดอทเวลุฮอจากันเดียดีดานา เด็กก็จะสอบยาจีกันลูดาเรอาลุนนั่นแหละเอาเสสโซเกเรอด้วยเจ้ามีมาสกามีมาสับปีลูกมาเทนไล่ปานเน่เด็กถ้าส่วนผู้ใดเชนอมยาบางูไม่ยินนั่นเลยฮอริโลกาเยมาตาดมีพิจารณ์บุกุไรอัดว่าอเมรุอเปโรเยนุกามาพิโยทวัลูมาพิโยเยลูพิโยมาทวักเกเรสกาดีกู เสียงนมยาพยาการมีบ้านนับไปกูจะช่วยนกตัวทั้งโลกขอบีทาร์เดตะเกียรอบเรื่อยมีบ้านหดยาเล่มหอบหูตาดมีหดยาเล่มหอบหูตาดมีดีกูจีบีดอเมรุอภิโรยนั่งลงนาเรงะมีโอเล่นตัวเดมีโอเล่นเจ้าส่วนปูบีดอมันฮัลโหลนับไปเดไม่นอนมูลายเดจุ้ยมวยมาเบีย ถ้าคุณดูบริษัทใครมาเนี่ยสกาลีจะคอนเทียบอยู่ไหมปัดดงวานอบริษัทดีเนี่ยปานีโดมาที่ไต้หวันเอริปัดดงวานอบริษัทดีส่วนสกาลีก็สวาบยาจีก็จุ้ยมวยมาเปียสุบิโยลิลลงเนี่ยไปเอาเสตาร์ฮัลโหล
ဟောနာကြောင့်ဘာသာခင်ဘုရားရှင်ကိုယ်တော်မြတ်ရွှေနှုတ်တော်ကစတင်ပြီးတော့မိန့်လိုက်တယ်စကားဟေမင်းတို့ကိုမွေးပေးလိုက်တယ်မင်းတို့ရဲ့မိဘနှစ်ပါးစီငယ်စဉ်တောင်ကြီးဘဝလည်းနှလုံးပတ်ခုံးနဲ့လက်နဲ့သင်ဝဘတော်ကစီနဲ့လူဖြစ်အောင်ကြွေးမွေးဆောင်ရှောက်လာတဲ့အရွယ်ကလေးကအမေရင်ဝင်ထဲမှာနှုတ်ကြိုတွေတောက်ဆိုးနေတဲ့သာငယ်သမီးငယ်ကလေးကိုကြည်ရင်နဲ့ မင်းတို့ရဲ့အမေမြေလုံးအိမ်မမျောလင်းချက်တည်းနဲ့အာရပါရရှင်မြူးနေခဲ့တယ်ဘယ်လိုများမျောလင်းချက်တည်းထားခဲ့တယ်လဲဆိုရင်ငါတို့ဒီလောကကြီးအလဲမှာအထီးကျန်တဲ့မိသားစုဘဝကလွန်မြောက်လို့လာခဲ့ပြီငါရင်ဝင်ထဲမှာဟောဒီမှာနှုတ်ကြိုတွေတောက်ဆိုးနေတဲ့ငါသားကြီးငါသမီးကြီးလောကကြီးအလဲ ငါတို့ရဲ့မိသားစုဘဝထဲမှာရောက်လို့လာခဲ့ပြီတဲ့ငါတို့ကအခုလိုချစ်ချစ်ခင်ခင်ရွရွရရမြဲမြဲနိုးနိုးနဲ့ပြုစုလှုပ်ကြွေးပေးနေသလိုပဲသင်္ခါရသဘောတရားအတိုင်းတနေ့နေ့တစ်ချိန်ချိန်မှာအိုမင်းရင်ရောလာမယ်ငါတို့ကလည်းတစ်ခါတစ်ခါမှတတိရီမခိုင်ထမိန်မနိုင်ပစုံမနိုင် ကျင်ငယ်မနိုင်ကျင်ကြီးမနိုင်ဖြစ်တဲ့ဘဝကိုရောက်ရအောင်မှာအေးအဲ့ဒီလိုအသက်တွေကြီးပြီးတော့တတိတွေမခိုင်ထမိန်မနိုင်ပစုံမနိုင်ကျင်ငယ်မနိုင်ကျင်ကြီးမနိုင်ဘဝများရောက်ခဲ့မယ်ဆိုရင်ဘာမှအားငယ်စရာမလိုဘူးတဲ့ဟောဒီငါရင်ဝင်ထဲမှာနှုတ်ကြိုတွေအားရပါရတောက်ဆိုနေတယ်ငါသားကြီး ငါသမီးကြီးကငါတို့ကိုပြန်ပြီးတော့ပြုစုလုံကြွေးပေးမှာတဲ့နို့တိုက်နေတဲ့အမေရင်ထဲမှာလည်းမျောလင့်နေတယ်ဘိနာကအမေကိုအာပေးနေတဲ့အဖေမျက်နာကလည်းပြုံပြုံကြီးနဲ့မျောလင့်ခဲ့ဘူးပါတဲ့မြတ်စွာဘုရားကဒီစကားကိုမိန့်ညင်တာဟုတ်လား မင်းတို့ကိုငငယ်လေးတဲ့ကွာတဲ့နို့ကြိုတိုက်ကြွေးတဲ့ကမင်းအဖေနဲ့မင်းအမေကမျောလင့်သွားတယ်ငါတို့ကဟောဒီမှာရိုးရာပြုစုပေးနေတယ်လို့ငါတို့အသက်ကြီးရင်လေငါသားကြီးငါသမီးကြီးကငါတို့ကိုပြန်ပြီးတော့ပြုစုလုပ်ကြွေးပေးမှာလို့နံပါတ်၁မျောလင့်ချက်အနေနဲ့မျောလင့်သွားတယ်တဲ့ပရိသတ်ကြီးမိဘနှစ်ပါးရဲ့ယင်လေးကမျောလင့်ချက်ကို မိဘနှစ်ပါးကတော့မပြောရဲ့လို့မပြောထွက်ခဲ့ပေမဲ့မြတ်စွာဘုရားကရွှေနှုတ်တော်ထွက်လို့မိန့်ခဲ့ဘူးတဲ့ဒီတော့အာလုံးတို့သာသမီဖြစ်ကြတဲ့ဦးဇင်းတို့အပါဝင်အာလုံးဓမ္မဆွေတော်မျိုးတော်တွေအမေတို့အဖေတို့ကရင်ဝင်ထဲမှာနှုတ်တိုက်စဉ်ကာလကလေးကမျောလင်းခဲ့တဲ့ဒီမျောလင်းချက်ငါသည်အမေနဲ့အဖေအပေါ်မှာဘယ်လောက်များကြည်ခဲ့ပြီလဲတဲ့ ကိုကိုကိုရေရေကြီးပြန်ပြီးတော့သုံးသက်ကြည်စမ်းပါကြည်ပြီလားစဉ်းစားနော်အမေတို့ကဟောဒီရင်ဝင်ထဲမှာနှုတ်ကြိုတိုက်ကြွေးစဉ်ကာလကလေးကမျောလင့်သွားတာဒီသားကြီးဒီသမီးကြီးကြည်လာရင်ငါတို့ကလည်းအိုလာမှာငါတို့အိုလာရင်ငါတို့ကိုဟောဒီငါသားသမီးကပြန်ပြီးတော့လှုပ်ကြွေးဆောင်ရှောက်မှလို့မျောလင့်သွားတယ် အဲ့ဒီညောင်းရဲ့ကိုဘုရားကမိန်လိုက်တယ်ဒါဆိုရင်တို့တရားနာပရိသတ်ပေါင်းသူတော်ကောင်းနေအိမ်မှာရှိနေတဲ့မိဘနှစ်ပါးမရှိတော့တဲ့မိဘနှစ်ပါးရဲ့အပေါ်မှာငါဘလောက်တာဝန်ကျေလိုက်တယ်လဲကြွေးမွေးမပြတ်တောင်ငါဘလောက်များကြေပြွန်လိုက်တယ်လဲလို့စဉ်းစားကြည့်စမ်းပါမကြည့်သေးရင်ဘာလို့ရမလဲကြည့်အောင်ဆက်ရမယ်ကြည်သွားတယ်ဆိုတဲ့အဆင့်ကတော့ရောက်ဖို့လွယ်ပါမလား မလွယ်ဘူးပြိဿတချို့သာသမီးလေးတွေရဲ့ဘဝမှာဝမ်းနေစရာကောင်းနေတဲ့စိတ်ဓာတ်တွေပေါ်နေကြတယ်အမေဟိုအဖေဟိုတွေတတိမခိုင်တော့ဘူးကျင်ငယ်ချင်းကြီးမနိုင်တော့ဘူးအေးမိမိရဲ့အိမ်ပေါ်မှာမိမိရဲ့မျက်စိရှိမှမြင်နေပေမဲ့နှာခေါင်းလေးတရှုံရှုံနဲ့မလို့ကြွေးမပြူစိုးတဲ့သာသမီးတွေမြောက်များစွာရှိမနေဘူးလားကြည့်လိုက်စမ်းပြိဿတ် ဒီအချိန်ကျမှတတိမခံလို့ကျင်ငယ်ချင်းကြီးမနိုင်တဲ့အမေတို့အဖေတို့ဘဝကကိုကမြင်ရတာကို့တော့ကပြိတဲ့အမေရင်ဝင်ထဲမှာပါချခဲ့တဲ့ဤဤတွေစုထားမယ်ဆိုရင်နေပါမလားမိမိပေါက်ချခဲ့တဲ့ရှူရှူတွေများစုထားမယ်ဆိုရင်ခါလံဘုံတွေနဲ့တောင်တည်လို့ရမယ်ကဲ
Amiru abiru ya sejat di gada. Amali dilang nyibadah kali tuahe subiromnya. Pikir me soye. Pikir ya nalungna mnya miba nabaye jenema si me soye. Ko bawa halupse pamana. Balau be sobaze balau be nuwaze. Jenge jeni bana jeme paja donja baze. Ngada liga jizya ngada miliga jizya ngada liga chizya ngada miliga chizya lo yengwe nega tada miligo biosya li akshinera amiro biroga juya biro chumui bigeya la ku ole jama amine abigo yonziya sobi nakhon shone eri tada mi amuiga taipa mala tabdu zagale Mino miba nabaga mino go hong engegli rega nutai garega muipua garega miyo lengere di miyo lengere mino jiyao masaya mino di amuiga thai de tatami mapshe naimbabu re bareda ye eri tema ko pepa ma pamale alon do bareda di amuiga thai de tatami pshichandala ma thai de tatami pshichandala โอเคอมวยกันไถ่แต่ตาตมิก็หลุไร้ไม่ผิดชินมุล่ะผิดชินเนี่ยอมวยกันไถ่บาเลยไถ่ชินมาเลยโซเรโกยะลุยะลีเนี่ยเปลี่ยนต้องตัดจีบาอ๋ออมีเนี่ยอภิโกอู้พยาๆทมิ้นบุบุเห็นบุมูลีกองๆลีเนี่ยบรรณคามะหลุจุยไปบีเลยโกยะเนี่ยละกาลีเนี่ยโกยะเนี่ยงวยจีลีเนี่ยมีบานะบะอะตั่ว ศีวากองๆนี่ๆทัศากองๆนี่ๆเนี่ยปณจิญญาตติเตยะเนี่ยกระโดดปี้ๆเลยฉิซุ่ละเนี่ยสร้าอตาถ้าอู้เนาะจุตุต้อตุตองตาหลุรันซาดิเนี่ยอติญาณนี่เด้มาติปี้တော့ไม่ลุบผิดตาดิอะหยาชีเว้ยဟုတ်တယ်မို့လားကိုမကလေးနေရောက်တော့ဟောဒီရင်ွယ်နေမှာလဲဂိုင်ထားပြီလက်မှာလဲတယောက်ဆွဲထားပြီဆိုရင် တောင်းကြီးတော်တော်ကြီးတဲ့တင်ပြီးတော့အမေနဲ့အဖေရဲ့အိမ်ကိုတော့မှမရောက်တဲ့သာသမီတွေမြောင်များစွာမရှိဘူးလားမလုံရဘူးနော်အမွေခံထိုက်ပါမလားဒီတော့အလုံးတော်ဒုဒကရမဘောင်သူတော်ကောင်းနေခိုးတော့ကမတိရသောလကောင်တတိမမှုမိရသောလကောင်ဖရာအမိန်စကားကိုမတိတဲ့အတွက်ကြောင့်သောလကောင်အမှုမဲအမဲနဲ့နေနေခဲ့ကြပါလိမ့်မယ် ဒီကနေ့တည်သွားတဲ့အချိန်မှာပြင်လိုက်ပြီးဆိုရင်တော့သူတော်ကောင်းစင်းရင်တဲ့မှာတော့ကြံအောင်မှာပါတည်ရင်မတည်ရင်တည်ပြီးတော့မပြင်သူရုပ်မှာပို့ဆိုးသွားတယ်ဟုတ်တယ်မို့လားဒါကြောင့်မိမိတို့ရဲ့မိဘနှစ်ပါးသက်ရှိထင်ရှားရှိသေးတယ်ဆိုရင်တန်နိုင်အောင်ကြိုးစားပြီးတော့ကြွေးမွေးပါတန်နိုင်အောင်ကြိုးစားပြီးတော့ပြုစုလုပ်ကြွေးပါ မိဘနှစ်ပါးရဲ့အပေါ်မှာမိမိတို့ရဲ့ယူရပေးလိုက်တဲ့ထမင်းပူပူဟင်းပူပူလေးနဲ့ခြာကျွေးလိုက်ဆမ်းမှာမိမိတို့ရဲ့တိတက်တဲ့အသည့်လိမ်မာလေးတွေနဲ့အမေတို့အဖေတို့ရဲ့နှလုံးသားကိုအေးချမ်းစေလိုက်ဆမ်းမှာဟုတ်လားကျွေးမွေးမပြတ်ဆိုတာအဲ့ဒါပဲ ငါတို့ကကြွေးမွေးခဲ့သလိုပဲတဲ့ငါသားကြီးငါသမီးကြီးကြီးရင်လည်းငါတို့အားငယ်စရာမလိုတော့ဘူးပြုစုဆောင်ရှောက်မဲ့သူတော့ကကြီးမှရလာပြီဆိုပြီးမျောလင့်ထားတယ်ဟုတ်လားတချို့သားသမီးလေးတွေပြောတာရှိသေးတယ်ကိုရောတဲ့ကိုမလည်းသားသမီးနဲ့လူမွေးစည်းဝါးကတက်နိုင်သလောက်တော့ကြွေးတာပဲတဲ့ဘယ်အချိန်တိုင်းတော့လှုပ်ပေးနိုင်မလဲတဲ့ကဲအဲ့ဒါမျိုးတော့မကြဘူးလား စင်စားကြည့်စမ်းကျုပ်တို့ခင်ဗျားတို့အမေတွေကျုပ်တို့ကိုတတ်နိုင်သလောက်ရွေးပြီးမွေးလာတာဟောရလားအာအာရရရှိလို့မွေးလာတာဟောရလားတတ်နိုင်အောင်ကြိုးစားပြီးတော့မွေးလာတာမိုးဘလောက်ခေါင်ခေါင်သီးနှံနေဘလောက်ပဲမရပါစေအမေရင်ဝင်တဲ့ကမွေးလာမယ်ကိုယ်နေကိုတော့အမေကယူရလို့ပေးနေတာပါပဲ ကိုယ်အလှဲ့ကြမှာတတ်နိုင်သလောက်တော့လှုပ်ကြွေးတာပဲဆိုတော့ကိုယ်ပါစက်ကထွက်တဲ့စကားကြီးကအယံအောက်တန်းကြမနေဘူးလားမပြောပါနဲ့ပြောလည်းမပြောပါနဲ့အဲ့ဒီစိတ်ဓာတ်တွေလည်းမရှိပါနဲ့အမင်းနဲ့အဖေကိုယူရလိုက်စမ်းမှာပြုစုလိုက်စမ်းမှာလှုပ်ကြွေးလိုက်စမ်းမှာအဲ့ဒါဆိုရင်မိဘနှစ်ပါးရဲ့နှလုံးသားမှာလည်းငြိမ်းချမ်းနေမယ်ကိုယ့်ရဲ့ဘဝမှာလည်းဖျားသားတို့ခေါ်ခံရတဲ့ပုဂ္
tukadi bawa go yau ya le me. Akau ni ji pila ma ba. Hola.
dia number 1 amwe kan thai pho so yin mi ba ko ba lou ya ma le pyu su lou jwe ya me da so yin number 2 apai ka ba de le saung ywet si man ne hori ga lo ye yin win ne ma nu jo re taung so ni de ga ta ga thami ji တပြည့်တပြည့်နဲ့လူလုံးလူပန်းကြီးကြီးလာမှာဘဝမှာပညာရေးနဲ့ပဲဇီဝရေးနဲ့ပဲဒီကုဝင်လာတဲ့အခါရောက်ရင်ငါတို့လုံနေတဲ့ငါတို့ရဲ့လူမှုရေးတာဝန်နေဇီဝရေးတာဝန်နေပညာရေးတာဝန်နေဘာသာရေးတာဝန်နေကိုပခုံးပြောင်းပြီးတော့ငါတို့ကိုကူညီဆောင်ရှောက်ပေးမှာလို့မိဘနှစ်ပါးရဲ့ယင်တဲ့ကနံပါတ် 2 ဟောလာမင်းတို့ရဲ့မိဘနှမကမင်းတို့ကိုဒုတိယမျောလင်းချက်ပေါ်လာပြန်မိတယ်ဟုတ်လားအဲ့တော့60ပြည့်ရင်ပင်စင်ပေးတာကတော့နိုင်ငံတကာရဲ့စီကံဖြစ်တဲ့အတွက်ကိုယ်အိမ်ကအဖေဝန်ထမ်းဆိုရင်အသက်ဘယ်လောက်မှပင်စင်ရမှာ60နော်ဒါဆိုရင်အသက်60ရွယ်မှာတတိယချွတ်ကျော်လာပြီးခါးရီကိုင်းလာပြီးနာရီထိုင်လာပြီးဆန်နေပြူလာပြီးမျက်လုံးတွေကမုံလာပြီးလက်ခြေတွေမတန်တော့တဲ့အတွက်ကြောင့်ပင်စင်ပေးလ
နိုင်ငံတော်ကပင်စင်ပေးလိုက်ပြီးတော့ပင်စင်စာအုပ်နှီးခေါင်အောင်မှထိုးထားရင်းနဲ့အင်းကမွေးလာတဲ့သာသမီကတဆင်မွေးလာတဲ့မြည်ကလေးကိုလက်ကဆွဲကြောင်းလွယ်အကြီးကိုတစ်ဖက်ကလွယ်ထမင်းကြိုက်ကိုင်းရိုင်းတိုင်းတိုင်းနဲ့ကြောင်ကျိုးကြောင်ပိုးလှုပ်ရတဲ့အဖိုးကြီးအဖွားကြီးတွေလည်းမြောင်များစွာရှိဘူးလားကဲပရိသတ်စဉ်းစားကြည့်စမ်း နိုင်ငံတော်ကတော့ပင်စင်ပေးလိုက်တာသာသမီပင်စင်မပေးလို့ဘဝမှာမချမ်းသာသေးတဲ့မိဘနှစ်ပါးရဲ့ဘဝတွေမြင်နေရတာမရှိဘူးလားကဲအဲ့ဒီသာသမီတွေအမွေခံထိုက်ပါမလားစဉ်းစားတော့ဖျားမိတ်နဲ့စကားဟုတ်လားအမွေခံမထိုက်ဘူးဆိုမှတော့သွားပြီအဲ့ဒီသာသမီနတ်ပြည်တွေနိဗ္ဗာန်တွေဆူတောင်းမနေနဲ့ဘယ်သွားမလဲဟင်ကိုပြောတဲ့နေရာကိုသွားကြဘူးဟုတ်လား စဉ်းစားတော့နိုင်ငံတော်ကလည်း60ပြည့်လို့ပင်စင်ပြည့်လိုက်ပါပြီဝန်ထမ်းဘဝမှာ60ပြည့်လာသလိုပဲကုန်းတဲ့ဘဝမှာလေသမားဘဝမှာ60ပြည့်လာရင်အတူတူပါပဲမျက်စိတွေမုံနာတွေထိုင်ခါးတွေကိုင်းလာတဲ့ဒီအဖိုးကြီးဒီအဖွားကြီးတွေကိုအင်္ဂါသာသမီတွေကမြည်ထိန်ခိုင်းမြန်ပြီ60ရွယ်သမင်ဖြူကားမှာဒေါန်တော်တင်တင်တီးနေတဲ့မင်္ဂလာပွဲကိုလည်းလွတ်ပြန်ပြီ မတော်ရဘူးလားအဲသာသမီတွေမအားတော့အဖိုးကြီးပွားကြီးတွေလူမူရေးပြတ်မှာဆိုလို့ဆိုဖိတ်စာလေးကိုင်တုံချီတုံချီနဲ့ဟိုးဒေါန်တော်နေနေကြားတယ်လေသွားပြီးတော့မင်္ဂလာဆောင်မလိုက်ရဘူးလားကဲပရိသတ်ရှက်စရာမကောင်းဘူးလားချောက်စေအထိလှုပ်ကျွေးလာပြီပဲတော်ပါတော့အနာပေးလိုက်ပါတော့ဟုတ်လားအဖေတို့အမေတို့ရဲ့ရင်ထဲမှာတော့မိမိကိုငွေကင်စားရွေးတဲ့ကမျောနေလာတဲ့အခါ အဲ့လိုများလုပ်နေရရင်သာသမီညဉ့်ညင်မှာစိုးလို့လုပ်ပေးနေရပေမဲ့အဖေနဲ့အမေရဲ့ယင်ထဲကတောကအပူဟာငြိမ့်မှမလားအောင်မလီကွာငါတို့မွေးအောင်လဲကြိုးစားကြရလဲကြွေးအောင်လဲကြိုးစားကြရလဲပညာလဲသင်ကြရလဲသာသမီရမြည်ရရတာတောင်မှငါတို့ကိုဒီတိုင်းပဲခိုင်းလို့ကောင်းတော့နဲ့ယင်ထဲမှာတော့တောကရာသီပါပဲယင်ထဲကတောကတွေဟာငြိမ့်မှမလား ဒီတော့ကဲပရိသတ်အဲ့ဒီသာသမီမျိုးကိုရက်ွက်ကလူကြီးကြီးနော်ကြည်စမ်းမအောင်ဟဲ့အဖေဘွေးဘွားဒီနောက်ဖြစ်နေတာခိုင်းတော့ဆိုတဲ့ဝေဖန်တန်ကြီးရောမကြားရနိုင်ဘူးလားကြားရနိုင်တယ်အဲ့ဒီတဲ့ဝမ်းနေစရာကောင်းတာကပရိသတ်တချို့အဖိုးကြီးဘွားကြီးတွေကလေဝါသနာလေးပါလာလို့ငါတရားပွဲတောင်းမယ်နော်တို့တရားပွဲတောင်းမယ်ဆိုဟာဖီတို့မင်းတို့ကလည်းညာနေစမ်းမဒီညစကားအကောင်းလို့ပါခင်ဗျားတို့မိနေတဲ့
ဒီနေ့ညီညီရတာပဲဒါကြောင့်မဖြစ်စေနဲ့ဟုတ်လားကျွေးမွေးမပြတ်ဆောင်ရွက်စီမံဟောဒီတောင်းနေရကိုမကြည့်ပြုံးကြဖို့ဆိုရင်တော့အဲ့ဒီသာသမီတွေမြတ်စွာဘုရားမိန့်လိုက်တာအမွေခံလုံးဝမထိုက်တဲ့သာသမီတွေဖြစ်ပါပြီဝမ်းနဲ့စရာမကောင်းဘူးလား ဒါကြောင့်မိမိဒီဘယ်ထဲမှာပါမလဲကိုကိုကိုယ်ရဲရဲကြီးစင်ရင်ရဲရဲကြီးသုံးသက်ပြီးရင်ဒီကလေးကစားနောင်မနှက်ဖန်ကစားပြီးတော့ငါဒီအင်္ဂါငါအဖေနဲ့ငါအမေကိုပင်စင်ပြီးတော့မယ်ကလေးမထိုင်ကလေးထိမခိုင်းတော့ဘူးဟိုနာဒီနာမခိုင်းတော့ဘူးအိမ်ဆောင်မခိုင်းတော့ဘူးတရားပွဲပဲသွားခိုင်းတော့မယ်လို့လမ်းကြောင်းပြောင်းလိုက်ရင်အချိန်မမီဘူးလားကဲဒါဆိုရင်ပြည့်တဲ့ဘယ်နှချက်ပြီးသွားပြီလဲ နှစ်ချက်သာပြီးတယ်나이ဝဲရှိနေပြီဟာကျွေးမွေးမပြတ်ဆောင်ရွက်စီမံမွေခံထိုက်စေပြိဿဆိုကြည်စမ်းပါတယ်လေမွေခံထိုက်စေဟဲ့စကလုံးလေးမလာဘူးလားကျုပ်ကဆရာတော်ကြီးအုံနောက်ဖောက်စားတာဒီစကလုံးယူပြီးမှအမွေခံထိုက်သူဖြစ်ပါစေဆိုနည်းနည်းပြောင်းလိုက်တာဟုတ်လား ငွေခံထိုက်စီတဲ့နော်ပြိဿစကလုံးလှတယ်မိဘတပါးကမိမိကိုနှိုးယွတ်တိုင်ကျွေးတဲ့အရွယ်ဆုံးကတတိယမျောလင်းသွားတဲ့မျောလင်းချက်ကငါတို့သည်ဟောဒီလောကကြီးရဲ့လဲမှာစီးပွားတွေပညာတွေရှာရင်းနဲ့တပြည့်ပြည့်တပြည့်နဲ့သေဆုံးသွားကြမှာငါတို့သေဆုံးသွားမယ်ဆိုရင်ဘာမှပူဇော်ရမလိုတော့ဘူး ဟောဒီလောကကြီးထဲမှာလောကုတ္တရာနေပင်မှာထားခဲ့တဲ့လောကုတ္တရာအမွေတွေရှိတယ်။လောကီနေပင်မှာထားခဲ့တဲ့အိုးအိမ်ချမ်းမြေတိုက်တာရွှေငွေတွေကြံငယ်လိမ့်မယ်။ဟောဒီကြံငယ်တဲ့လောကီလောကုတ္တရာအမွေကောင်းတွေကိုဖြင့်ဟောဒီငါသားတွေငါသမီးတွေကဆက်ပြီးတော့အမွေခံကြမှာ။ငါတို့အမွေတွေကိုလည်းအမွေခံမဲ့သာသမီတွေရပြီ။
ဆိုပြီးတော့ကိုယ့်ကိုနှုတ်တိုက်နေရင်လည်းအမေတို့အဖေတို့ကပျော်လာခဲ့တာဟုတ်လားပြီးတော့သားသမီးတွေရဲ့ဘဝဟာဟာမကြဘူးလားအမေဖေသေးတော့အမွေတွေဘယ်သူရလဲသားသမီးတွေရတာသိကြလားအမေနဲ့အဖေသေးရင်သားသမီးတွေအမွေခံထိုက်တယ်ဆိုပြီးတော့အမွေတွေယူလိုက်ကြတာပရိသတ်ရဲ့ပြေးအပြေးကြောင့်ခွဲလို့မပြီးဘူးဆိုရင်ယုံအောင်တက်ပြီးတော့အမွေခံထိုက်တာယုံတက်ပြီးတော့အမွေတွေမခွဲကြဘူးလားအမွေခံထိုက်လိုက်တဲ့သားသမီးတွေအမေနဲ့အဖေအသက်တည်ရရှိစဉ်ကာလတုန်းကတော့ခိုးသားကိုပို့ပြီးတော့မျက်နှာလိုက်တဲ့ဒီသမီးအငယ်ကြတော့ပို့ပြီးတော့ဦးစားပေးတယ်ဆိုပြီးတော့စိတ်ကောက်သလိုစိတ်ဆိုးသလိုနဲ့အမေနဲ့အဖေရဲ့အိမ်ကိုမလာအမေနဲ့အဖေသေးပြီဆိုတဲ့အခါရက်ကွက်ကကတီအောင်သားသမီးအရင်မှန်တီအောင်ငိုရတာလဲပင်မှန်းကြပါတယ်ဒီလိုသားသမီးတွေရောမရှိဘူးလားအောင်ဖို့ကောင်းတယ်အမေနဲ့ပြအသက်တင်ရရှိတယ်ကတော့အမေတို့ကသူ့ကြတော့ပူပြီးတယ်ကျွန်တော်ကြတော့လုံမပေးဘူးဆိုစိတ်ဆိုးမလောက်သေတဲ့အခါကျအဲ့ဒီလူလူကအချင်းငိုတာမဖြစ်လို့လေအမွေစင်းနဲ့မှမပါမှကြောက်လို့ဟုတ်လားဒီတော့ပြိဿအမွေခံထိုက်ပါတယ်ဆိုပြီးတော့လောကဥပဒေကရောမပေးထားဘူးလားလောကဥပဒေကပေးလို့စားလိုက်ပေမဲ့ပြိဿအမွေကိုတခင်မထိုက်တဲ့သာသမီဟာခံစားတိုင်းကြောက်စရာမကောင်းဘူးလားဒါဆိုရင်အာလုံးသောဒုတိယနာပရိသတ်ပေါ်သူတော်ကောင်းတွေဟောဒီမကွေးတိုင်းရဲ့မကွေးမြို့နယ်မှာအမွေခံထိုက်တဲ့သာသမီတွေထဲမှာဘယ်မွေတွေဘလောက်ခံခံနဲ့အမေတို့အဖေတို့လက်ထက်တုံးကဖယားတကာအကြောင်းတကာတွေဖြစ်သွားတဲ့မိဘတွေမြောင်များစွာမရှိဘူးလားဇရက်တကာလမ်းတကာခူကြောင်းတကာဖြစ်သွားတဲ့မိဘတွေမရှိဘူးလားကဲပရိသတ်နောက်တစ်ခုမေးမယ်နော်ဟောဒီမှာစင်းလေးရွှေလေးငွေလေးတိုက်တေကားရင်ကြတော့လူရပြီတော့ငါတို့လည်းဆိုင်တယ်ငါလည်းပိုင်နေလို့ခွေနေလိုက်တဲ့သာသမီတွေအဖေတို့အမေတို့လူခဲ့တဲ့ဇရက်တစ်စောင်းခူကြောင်းနေကြတော့ဟေ့ဒါကတို့အမေလူခဲ့တဲ့ဇရက်ဒီဇရက်ကိုငါတို့အမြဲတမ်းမပြတ်အောင်ထိန်းသိမ်းစောင့်ရှောက်လူမယ်ဘသူမှမကတ်နဲ့ဆိုပြီးတော့များအဲ့ဒီကောင်းမှုအလှူတွေကြတော့အမွေကိုလူခွဲတာကြားဘူးလားဟွန်းတချို့ဘုန်းကြီးတွေကအပြောကောင်းတယ်တခါလေးနေလာအောင်ဒါမင်းတို့မိဘတွေလူခဲ့တဲ့ဇရဲကွာအခုပြိုကျတော့မယ်ငါလည်းပြင်ကောင်းမလားစဉ်းစားတာမင်းတို့မိဘအမွေဆိုတာခံယူတိုက်တယ်ကွာပြင်냐ပြင်냐ဆိုတော့မသိကြအောင်ဆောင်းသွားတဲ့သားသမီးတွေမရှိဘူးလားဟောကဲဝမ်းနေစရာမကောင်းဘူးလားအဲ့ဒီအကြောင်းများတွင်လေကျုပ်ကအမြင်နှံဝမ်းနေတယ်ဘာဖြစ်လို့လဲသိလားကျုပ်ဖြစ်ပုံဟုတ်လားဖြစ်ပုံလေးပြောပြမလို့နိုင်ငံခြားမသွားခင်ကပတ်စံလေးစုထားတာ38000ရအဲ့တော့ကျွတ်တို့သွားတဲ့ချင်းဒေါ်လာဒေါ်လာမှ220ပဲရှိတာမလီ2သိန်းကျော်ရရင်ဒေါ်လာ1000ရရင်ငါသွားလို့ရတယ်ဆိုစုထားတာအဲ့ဒါဆရာတော်ကြီးကမောင်ကောင်းကြီးရဲ့ရိတ်သားလေးဖွင့်ရအောင်ကွာတဲ့ဟာဆရာတော်ရိတ်သားဖွင့်ရင်ကျောင်းကကျင်းတယ်လို့တပည့်တော်ကျောင်းနည်းနည်းချက်မှရမယ်လို့ချက်ပေါ့ကွာတဲ့ဆရာတော်ဒီအလူရှင်တွေကအခုစီသေးလားဟာလူကြီးတွေတော့မရှိတော့ကွာတူသားသမီး9ယောက်ကတထည်သေးကွာတဲ့မင်းတို့လုံလိုက်နဲ့လုံပြီသူတို့ခေါ်လိုက်ရင်လူမှာပေါ့ကွာဟာဒါဆင်တော့ချမယ်ပေါ့ခွေမဲပေါ့ငါမပြည့်တဲ့2,000လေးပြည့်ရင်လည်းပြည့်သွားမယ်ပေါ့လေဟုတ်လားရှိတာလေးရင်းထည့်လိုက်အောင်မယ်ဆိုဟုတ်လားကြောင်ဖြိုးဖြက်ချထည့်လိုက်တာချပြီးတော့တကားလေးအញ្ញံဆောက်တခန်းချဲ့ပြီးတော့အញ្ញံဆောက်ပြီးတော့ကောင်းမှုရှင်လေးအရင်တိုင်းပြန်တက်ဆေးတောင်းထုတ်ထားလိုက်သေးတယ်ကဲဆရာတော်ဘုန်းကြီးတကား9ယောက်ဖိတ်လိုက်တော့မနက်ဖြန်မွေးငါချက်ခိုင်းထားမယ်မွေးငါလေးချက်ခိုင်းထားပြီးတော့ကြောင်ကနေဆောက်ကဲတကားကြီးတို့လာကြလာကြခင်ဗျားတို့အလှူရဲ့အကြောင်းရင်းရောသိပြီလားမသိဘူးဗျာဆရာတော်ကြီးခေါ်လို့လားအေးဒီမှာဒါခင်ဗျားတို့မိဘတွေလို့ပြောတယ်ဟာဟုတ်တယ်ဗျာတပြည့်လို့မိဘတွေလူခဲ့တာအဲ့ချိန်ကြီးတော့အတက်ရောဝမ်းသာနေတာဟုတ်လားဟုတ်ပြီဒီနေရာလေးခုကျွတ်တို့ရိတ်တာဖွင့်မှာမို့လို့ယောဂီတွေတရားထိုင်ဖို့နေရာကျင်းလို့ခုတခန်းချက်လိုက်တယ်ဒကာကြီးအစာဆုံးဟိုအောင်ဒီအောင်ပေါင်းလိုက်3သိန်းတော့ကုန်တယ်အဲ့တော့သားသမီးဆိုတော့မိဘအမွေခံထိုက်တော့ခံရတာပေါ့ဗျာလို့ခင်ဗျားတို့သားသမီးတွေလူလို့ရအောင်လို့ကျုပ်ကပြောပြတာလို့အဲ့ဒါလေးခေါ်ပြောတာဆိုတော့လေတယောက်နဲ့တယောက်မျက်စပြင်းပြီးတော့မလှုပ်တော့ကွာဩဒီလူတွေစိတ်နေရှူတွေတွဲလဲတွဲလဲနဲ့ဒီလောက်လာကြအေးစစ်စစ်ပါလို့ကံကောင်းလို့များသုံးသိန်းကျော်လို့ရင်ငါမြက်အောင်ပါဟုတ်လားပြီးလဲပြီးရောပြန်လဲပြန်ကန်ရောဘုံဘုံရေတပြည့်တို့ပြန်တော့မယ်နော်တဲ့ဝမ်းသာတယ်ဘုံဘုံရေတာဓုခေါ်တယ်ဘုံဘုံနဲ့တပြည့်တို့နောက်ဘဝကျတော့ရေဆက်ဆုံးမှာပေါ့ဆိုတော့ဟောဗျာတာဓုတလုံးပဲဟာငါဒီတိုင်းသွားပါဟာဟာလားပရိသတ်စဉ်းစားကြည့်ကျုံပါလေအကြံကောင်းရင်တစ်ချက်လို့အောင်းမိလိုက်တာသုံးသိန်းတော့သူများကြီးတသိန်းကျော်ကျွေးတင်လိုက်သေးတယ်ဟုတ်လားအဲ့ဒီသားသမီးမျိုးနဲ့တွေ့ပြီဆိုတော့ဘုန်းကြီးတော်မှမရဘူးရှုံးတာပဲဟုတ်လားအဲ့တော့ပြည်သက်အဲ့ဒီလိုသားသမီးတွေအများကြီးလောကမှာမရှိဘူးလား
Si de, ahora, mi vaya a muego, no que si de ni ya, a bien que, a pan yuga vido, a mero vido ya, si de ne, chanda la de boaigo, me vido, a mero vido, sauke de chao, se ya, paya, tali de don, ya, bien moti, drama si de oso, edita de mi, muega, taipa. Breda en Ludama, boago, masovane, yahanda vaya, boago, neneli, ayo, yujiva. Yahani ma breda y kurai siwa shabido lo salu yaela. Paduri bida sayala. Tagaragama luda u sayala. Breda ha lueluli yada puini, asembi yada lo maomine. Masada loje, nabua, kamiaro e majuduga, pabianche mamadi u. Pabianone, yaswa biaga edima, mendaku toke. Hey. Nadari. Menu, Tagaragama, Lure, Piesi, Levago, Yeswakana, Masinje, Mene, Sayene, Menu Saraha, Nandri, Nange, Miji, Ye, Wam, Yuli, Dane, Aduve, Kelsia Magamula. Tagaragama, Luledeson, Lagayara, Beso, Lulu, Salomia, Buzenuga, Dison, Yeswakana, Senye, Mitta, Bobima, Pomiara, Eriluma, Pomi Buzurane, Dine, Nasalina, Yasanana, Turane, Uzena, Edit, Edit, Salade, Aha, Aloha. อุเซนตั่วจ้วยติ่นตั่วบีตันตระอธิจ้วยติ่นตั่วบีจ้องเสียมะก้องมุล่ะบาอะเป็ดมาไม่จีบุเนาะมิตรตามะปุไม่สิญญ์ญ์นาลิเวสิแกเนี่ยละเซคนะตั่วไตกะบุคคลเสียญญ์ดาเดตีละเนี่ยปี้ซုံมาเลยโซเลยยานอรีดาวมามีมีก็หลุดตันไล่เดซวงโกมิตรตามะปุเวพုံเมตงซองเยญ ပြစ္စဝကနာမပစင်ခြင်းမဲနဲ့ဘုံမေ၃ဆောင်ရင်အဲအဲဒီကိုတော့တန်တွေတန်ခင်မိကြီးရဲ့ရဲ့ကိုခဲစားနေတာနဲ့တူပါတယ်ဆိုရင်တော့ပရိသတ်ရေမိဘနှစ်ပါးရဲ့လောကုတ္တရာအမွေတွေကိုမသိကြအောင်ဆောင်လောကီယအမွေတွေကိုတော့အပိုင်ယူပြီးတော့မိနေတဲ့သတ္တမိတွေအမေတို့အဖေတို့ထားခဲ့တဲ့အမွေတွေထမင်းလုံးတလုံးတလုံးကို